မြစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဒါမြစီမပရိုင်တိုင်းမြစီမပင်မသတင်းအစီအစဉ်ကနှုတ်ခွန်းဆက်သားလိုက်ပါတယ်ဒီအစီအစဉ်ကိုကျွန်မအမှုနဲ့အတူကျွန်တော်ဆိုင်းခန့်တို့ကပူးတွဲတင်ဆက်ပေးမှာဖြစ်ပါတယ်ဒီကနေ့အစီအစဉ်မှာပြည်တွင်းသတင်းတွေပြင်စီးပွားရေးသတင်းတွေကိုနိုင်ယူဝတ်တိတိစုစည်းတင်ဆက်သွားဖို့ရှိပါတယ်ထိတ်တန့်သတင်းတွေရဲ့ခေါင်းစဉ်ကိုကိုဆိုင်းခန့်ကအရင်ဆုံးပြောပြပေးပါနော်ဒီနေ့မှလည်းခါတိုင်းလိုပဲသတင်းတွေကိုတင်ပြသွားဖို့ရှိနေပါတယ်မှုရေမိုးကုတ်မြို့လေကြောင်းတိုက်ခိုက်ခံရတာကြောင့်အရက်သား၄ဦးသေဆုံးတဲ့သတင်းနှစ်ပေါင်း80ကျော်တက်တန်းရှိတဲ့ကူးစိတ်စခန်းကို KLLA တင်ပိုက်ရရှိတဲ့တဲ့င်းစစ်ကောင်စီဗဟိုဘဏ်ကနိုင်ငံခြားငွေဇက်တိုက်ထုတ်ရောင်းနေတဲ့တဲ့င်းအစ္စရေးကလေဗနွန်ရွာတရွာကိုမှမတင်ပိုက်နိုင်လို့ဟစ်စ်ဘိုလာပြောတဲ့အကြောင်းနဲ့ဒီကနေ့ညနေ 9:00 အထိရရှိထားတဲ့ငွေလဲနှုန်းရွှေဈေး 73 စီဈေးနဲ့စောင်းစီဈေးတွေအပါအဝင်တခြားစိတ်ဝင်စားပွဲတဲ့င်းတွေနဲ့အရေးကြီးတဲ့င်းတွေကိုတင်ဆက်ပေးသွားမှာပါပထမဆုံးတဲ့င်းကိုမှုကတင်ဆက်ပေးပါနော်တရုတ်ခီးစဉ်အတွင်းစစ်ကောင်းဆောင်နဲ့တွေ့ဆုံခဲ့တဲ့ထိုင်းဝင်ကြီးချုပ်ကိုထိုင်းလွှတ်တော်အမတ်ဝေဖန်လိုက်ပါတယ်ဒီသတင်းပြည်စုံကိုမြစီမဝိုင်းတော်သူမတ်ရွှေကြီးကတင်ဆက်ပေးသွားမှာပါစစ်ကောင်စီသတင်းထုတ်ပြန်ချက်အရမဲကောင်ဒေတာဆိုင်ရာထိတ်တီစီဝေးတွေကိုတက်ရောက်လာတဲ့ထိုင်းနိုင်ငံဝင်ကြီးချုပ်ပေထုံတန်ရှန်နာဝစ်ထရာကနိုဝင်ဘာလ9ရက်နေ့မှာစစ်ကောင်းဆောင်နဲ့တီးတန့်တွေ့ဆုံခဲ့ကြပြီးမြန်မာနိုင်ငံမှာရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်ရေးကြိုတင်ပြင်ဆင်ဆောင်ရွက်နေတဲ့အကြောင်းစစ်ကောင်းဆောင်မင်းအောင်လှိုင်ကထိုင်းဝင်ကြီးချုပ်ကိုပြောကြားခဲ့တယ်လို့သိရပါဗျ။အရက်သားတွေကိုတပ်ဖြတ်ခြင်းပါအဝင်မြန်မာစစ်အုပ်စုရဲ့စနစ်တကျလူ့အခွင့်အရေးချိုးဖောက်မှုတွေကိုကင်တွယ်ဖြေရှင်းဖို့ပြက်ကွက်နေတဲ့စစ်ကောင်းဆောင်မင်းအောင်လှိုင်ကိုတွေ့ဆုံခြင်းနဲ့စစ်ကောင်စီရဲ့ရွေးကောက်ပွဲအချိန်စရာကိုထောက်ခံနေခြင်းကိုထိုင်းလွှတ်တော်အမတ်ကနာဗီဆူဆမ်ကပြင်းပြင်းထန်ထန်ဝေဖန်လိုက်ပါဗျ။အခုလိုတွေ့ဆုံခြင်းဟာထိုင်းနိုင်ငံသားရေမူဝါဒရဲ့အာဏာချုပ်ကိုတတ်သိပြနေပြီးတနမန်ဆိုင်ရာဆက်ဆံရေးတွေအတွက်စိုးရိမ်ပူပန်စရာဖြစ်လာတယ်လို့ဆိုပါရယ်မြန်မာပြည်သူတွေကိုတပ်ဖြတ်ပြီးရက်ဆက်ရုံမာမှုတွေအတွက်တာဝန်ရှိတဲ့စစ်ကောင်းဆောင်မင်းအောင်လှိုင်ကိုတွေ့ဆုံခဲ့တဲ့ထိုင်းဝင်ကြီးချုပ်ဟာမြန်မာပြည်သူတွေရဲ့လူ့အခွင့်အရေးချိုးဖောက်ခံနေရမှုအကြမ်းတဲကိုနားမလည်သူဖြစ်တယ်လို့ထိုင်းလွှတ်တော်မှကဆိုပါရယ်ဆရာနာတင်ထားတဲ့မြန်မာနိုင်ငံနဲ့ပတ်သက်ပြီးထိုင်းနိုင်ငံအနေနဲ့နှစ်နိုင်ငံကြားမှာတော့၎င်းဘတ်ဆောင်ပူပေါင်းဆောင်ရွက်မှုဆိုင်ရာချင်းကပ်မှုတွေမှာတော့၎င်းပြန်လည်တုံ့တက်ဖို့လိုတယ်လို့ထောက်ပြထားပါဗျ။မြန်မာနိုင်ငံရဲ့နိုင်ငံရေးဖြစ်ပေါ်ပြောင်းလဲမှုနဲ့ချမှတ်ထားတဲ့ဦးတည်ချက်တွေအတိုင်းအကောင့်ထည့်ဖော်နေတာတွေနဲ့ရွေးကောက်ပွဲကျင်းပနိုင်ရေးကြိုတင်ပြင်ဆင်မှုအခြေအနေတွေကိုစစ်ကောင်းဆောင်ကထိုင်းဝင်ကြီးချုပ်ကိုပြောကြားခဲ့တာပါ။တွေ့ဆုံမှုအတွင်းနှစ်နိုင်ငံနယ်စပ်တည်ငြိမ်ရေးတရားဥပဒေစိုးမိုးရေးနိုင်ငံဖြတ်ကျော်မှုကင်တိုက်ဖျက်ရေးမူရည်စေဝါနှိမ်နင်းရေးအွန်လိုင်းလောင်းကစားမှုတိုက်ဖျက်ရေးနေဆက်ကုံသွဲရေးနဲ့အလုတ္တမဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးခဲ့တယ်လို့စစ်ကောင်စီကတင်ထုတ်ပြန်ထားပါဗျ။ထိုင်းဝင်ကြီးချုပ်ကအာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်နဲ့တွေ့ဆုံခဲ့တဲ့အပေါ်မြမအရေးနဲ့ဒီမိုကရေစီအရေးတက်ကြွလှုပ်ရှားသူတွေအကြားဝေဖန်မှုတွေလည်းရှိနေပါဗျ။မြမအရေးနဲ့ပတ်သက်ပြီးထိုင်းဝင်ကြီးချုပ်ကစီရေးရအဖြစ်မရှိနိုင်တဲ့အတွက်ဆွေးနွေးဖို့အချိန်တန်ပြီလို့ပြီးခဲ့တဲ့အောက်တိုဘာလအတွင်းလောင်နိုင်ငံမှာကျင်းပခဲ့တဲ့အာဆီယံထိပ်သီးအစည်းအဝေးမှာပြောကြားထားပါဗျ။ထိုင်းဝင်ကြီးချုပ်မတိုင်းခင်တရုတ်ဝင်ကြီးချုပ်ကမ္ဘောဒီးယားဝင်ကြီးချုပ်နဲ့လာအိုဝင်ကြီးချုပ်တို့ကိုလည်းစစ်ကောင်းဆောင်ကတီးခြားစီတွေ့ဆုံခဲ့ပြီးရွေးကောက်ပွဲကျင်းပမယ့်အခြေအနေတွေကိုပြောကြားထားပါတယ်။တရုတ်ခီးစင်ဟာမြန်မာပြည်သူတွေရဲ့လူမှုစီးပွားဘဝမြင့်တက်စေရအတွက်အထူးကိုပဲအောင်မြင်တဲ့ခီးစင်တစ်ခုဖြစ်ပြီးမြန်မာနိုင်ငံရေးစနစ်ခိုင်မာစေဖို့တရုတ်နိုင်ငံရဲ့အမြဲတမ်းအားပေးထောက်ခံမှုကိုလည်းရရှိခဲ့တယ်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကပြောကြားထားပါတယ်။ကရင်ပြည်နယ်ဖာပုံမြို့နယ်ဖာပုံကမာမောင်လန်ကူးစိတ်ရွာအနီးမှာ1950ခုနှစ်ဝင်းကျင်ကစလို့အထိုင်ချနေတဲ့ကူးစိတ်စစ်ကောင်စီစခန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KLLA ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီလို့သိရပါဗျ။စစ်စင်ရေးကုတ်ကဲမှုဌာနချုပ်စကခ၈လက်အောက်ခံရေးဖြူအခြေစိုက်ချင်းမြန်တရင်ခမရ436ကစစ်ကောင်စီတပ်သားတွေအထိုင်ချနေတဲ့ကူးစိတ်စခန်းကို KLLA ပူးပေါင်းတပ်တွေကနိုမာလာ6ရက်နေ့မှာစတင်တိုက်ခိုက်ခဲ့ပြီး9ရက်နေ့မှာစစ်ကောင်စီတပ်သားတွေထွက်ပြေးသွားတာကြောင့်နေမြေရှင်းလင်းသိမ်းပိုက်လိုက်တာလို့ဆိုပါတယ်1950ဖာပေါ်မှာစခန်းတွေစတဲကလေးကတည်ထားတဲ့စခန်းတပ်တန်းတော်တော်ကြာပြီးအဲ့ဒီစခန်းမှာနေထိုင်တာကစကခ8ခမရ436ဘောလို့ကရင်မျိုးသားစီယုံ KNU တပ်မဟာ9ပြောရေးဆိုခွင့်ရဒုတိယဗိုလ်မှူးကြီးစောကလေတို့ကမျက်စိမှာကိုပြောပါတယ်စခန်းသိမ်းဖြစ်စဉ်တွင်စစ်ကောင်စီတပ်သား၈ဦးရဲ့ရုပ်အလောင်းတွေရရှိခဲ့ပြီးကြံတပ်သားတွေထွက်ပြေးလွတ်မြောက်သွားခဲ့က KLLA ပူးပေါင်းတပ်က2ဦးတန်ရာရခဲ့တယ်လို့သိရပါတယ်။
စစ်ကောင်စီပိုင်ဆိုင်တဲ့လက်နက်ကြီးတွေတနက်တွေနဲ့ကြီးတွေနဲ့တခြားခဲယမ်းတွေဆက်သွယ်ရေးလိုင်းဖြတ်ဆက်ကျန်းပါ၃ခုကိုပါတင်စီရမိခဲ့တယ်လို့သိရပါဗယ်။စခန်းသိမ်းခံရတဲ့နိုဝင်ဘာလ၉ရက်နေ့မှာစစ်ကောင်စီတပ်ကကူးစိတ်စခန်းအနီးတစ်ဝိုက်ကို Jet Fighter 2စီးနဲ့ဘုံကျဲတိုက်ခိုက်ခဲ့တာရှိခဲ့တယ်လို့ KNU တပ်မှငါပြောရေးဆိုခွင့်ရှိသူကဆိုပါတယ်။မူဒရောခရိုင်တွင်စစ်ကောင်စီတပ်ရင်းစခန်းပေါင်း82ခုရှိတဲ့အထက်ကအာဏာသိမ်းကာလ၄နှစ်နီးပါးတွင်ကာကွယ်ရေးတပ်ဖွဲ့တွေရဲ့ပိတ်ဆို့တိုက်ခိုက်မှုတွေကြောင့်စစ်ကောင်စီတပ်ကစခန်းပေါင်း60ကျော်စွန့်ခွာလက်လွတ်ခဲ့ရပြီးတပ်စခန်း12ခုသာကျန်တော့တယ်လို့ဒုတိယဗိုလ်မှူးကြီးစောကလေတို့ကအောက်တိုဘာလ30ရက်နေ့မှာပြောကြားထားပါတယ်။အခုကူးစိတ်စခန်းကိုပါတိုက်ခိုက်သိမ်းပိုက်ပြီးဖြစ်တာကြောင့်မူဒရောခရိုင်တစ်ခုလုံးမှာစစ်ကောင်စီအထိုင်ချတပ်ရင်းစခန်း10ခုသာကျန်တော့တယ်လို့သိရပါတယ်။ဒါပြင်မူဒောခရိုင်တွင်းမှာ KLLA ပူးပေါင်းတပ်တွေရဲ့မြေပြင်ထောက်ပို့ရေးလမ်းကြောင်းတွေပိတ်ဆို့ထားမှုတွေကြောင့်လေကြောင်းကနေပဲစစ်ကောင်စီတပ်ကထောက်ပို့လုဆောင်နိုင်တော့တယ်လို့သိရပါပါတယ်ခင်ဗျာ။တော်လိုင်းရေးတပ်ဖွဲ့တွေထိန်းချုပ်ထားတဲ့မန္တလေးတိုင်းတွေကမိုးကုံမြို့ကိုစစ်ကောင်စီတပ်ဖွဲ့ကနိုဝင်ဘာလ17ရက်နေ့ည17နာရီအချိန်မှာလေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူ၄ဦးသေဆုံးပြီးနေအိမ်ကိုယ်လုံးပျက်စီးသွားတယ်လို့မြို့ကန်တွေကပြောပါတယ်။ကျွန်တော်တည်တဲ့လောက်တော့ဥခိုင်မြင့်နေအိမ်ရဲ့ဦးထွန်းစိန်နေအိမ်ရဲ့အလုံးစိန်ထိပြတ်တယ်။အရှိပိုင်းကလည်းလေဦးရက်ွက်တကြောလုံးထိတယ်။သိတာကကျွန်တော်တို့အနောက်ပိုင်းကကိုကျော်စိုးပိုင်းနဲ့အရှိပိုင်းက၃ဦးထိတယ်လို့မိုးကုံမြို့ကန်တူကပြောပါရယ်။ထိတာဒင်အားရတာတွေလည်းရှိတယ်။ဖြစ်တာကညဆိုတော့အကုန်လွတ်ရာကိုရှောင်ရတာပေါ့။အခုမနက်တော့လူမှုရေးအသင်းအဖွဲ့တွေရှင်းလင်းရှာဖွေတာတွေလုပ်နေတယ်လို့မြို့ကန်ကဆက်ပြီးတော့ပြောပါရယ်။နိုဝင်ဘာလ12ရက်နေ့မနေ့ကည7နာရီအချိန်မှာမိုးကုံမြို့အရှိပိုင်းလေဦးရက်ွက်နဲ့အနောက်ပိုင်းလူထရက်ွက်တွေကိုစစ်ကောင်စီတပ်ဖွဲ့ကလေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။မိုးကုံမြို့ကိုတောင်းတက်မတော် TNLA နဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေကဇူလိုင်လအတွင်းအပိသက်သိမ်းပိုက်ပြီးလက်ရှိအချိန်ထိထိန်းချုပ်ထားစေဖြစ်ကစစ်ကောင်စီတပ်ဖွဲ့ဘက်ကမိုးကုံမြို့ကိုမကြာခဏလေကြောင်းတိုက်ခိုက်မှုပြုလုပ်နေပါတယ်။စစ်ကောင်ဆောင်တရုတ်ကိုတွားနေချိန်ဒေတာတွင်အိန္ဒိယနိုင်ငံကလည်းစစ်ကောင်စီနိုင်ငံရေးပါတီနဲ့ NCA အဖွဲ့တချို့တို့ကိုဖိတ်ခေါ်ဆွေးနွေးတဲ့တင်ကိုမြစည်းမဝိုင်းတို့သူမတ်ရွှေကြီးကဆက်လက်တင်ဆက်ပေးမှာပါ။ကုမင်းမြို့မှာကျင်းပတဲ့ဒေတာဆိုင်ရာထိပ်သီးစည်းဝေးနှစ်ခုကိုတက်ရောက်ဖို့အာနာသိန်းစစ်ကောင်ဆောင်ရဲ့တရုတ်နိုင်ငံကိုခရီးသွားနေချိန်မှာပဲဒေတာအတွင်းပြိုင်ဘက်အိန္ဒိယနိုင်ငံကလည်းစစ်ကောင်စီနဲ့မဟာမိတ်နိုင်ငံရေးအင်အားစုတွေကိုဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ဆိုင်ရာဆွေးနွေးပွဲတစ်ခုကိုတက်ရောက်ဖို့ဖိတ်ကြားခဲ့ပါတယ်။အိန္ဒိယခီးစင်ဟာစစ်ကောင်စီရဲ့အဖွဲ့တွေဖြစ်တဲ့နိုင်ငံရေးပါတီ17ပါတီ၊တိုင်းဒါလက်နက်ကိုင် EAO 6ဖွဲ့၊စစ်ကောင်စီရဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်ရေးညှိနှိုင်းရေးကော်မတီ NSPNC ဥက္ကဋ္ဌနဲ့အတွင်းရေးမှူးပြည်내တင့်မြတ်ရေးနဲ့ငြိမ်းချမ်းရေးစင်တာ CPR တို့မှကိုယ်စားလှယ်20ကျော်ပါဝင်တယ်လို့သိရပါတယ်။အဆိုပါအိန္ဒိယခီးစင်ဟာနိုဝင်ဘာလ၄ရက်နေ့ကနေ9ရက်နေ့ထိဖြစ်ပြီးဗဟိုအစိုးရနဲ့ပြည်내အစိုးရတွေကြားအာဏာခွဲဝေမှုဒဏ်သူရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်အခြေအနေတွေကိုလေ့လာခဲ့တယ်လို့သိရပါဗျ။အိန္ဒိယပြည်ပရေးရာဝန်ကြီးဌာနနဲ့ဆက်ဆက်နေတဲ့ကမ္ဘာရေးရာဆိုင်ရာအိန္ဒိယကောင်စီကနိုဝင်ဘာလ5ရက်ကနေ6ရက်အထိနယူးဒေလီမြို့မှာကျင်းပတဲ့ဆွေးနွေးပွဲမှာအာဏာသိမ်းစစ်ကောင်စီစန့်ကျင်ရေးတော်လှန်ရေးတပ်ဖွဲ့တွေမပါဝင်ကြောင်းအမည်မဖော်လိုတဲ့သတင်းရင်းမြစ်ကိုကိုးကားပြီးအိန္ဒိယသတင်းတွေမှာဖော်ပြထားပါဗျ။အိန္ဒိယပြည်ပရေးရာဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကတော့ ICWA အနေနဲ့အိန္ဒိယရဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ဖက်ဒရယ်စနစ်ဆိုင်ရာအတွေ့အကြုံတွေကိုဆွေးနွေးတဲ့အလုံယုံဆွေးနွေးပွဲတစ်ခုကိုပြုလုပ်ခဲ့တယ်လို့ပုံမှန်သတင်းစာရှင်းလင်းပွဲမှာထုတ်ပြန်ပြောဆိုထားပါဗျ။ဒီလိုအပြန်အလှန်ဆက်ဆံမှုတွေကမြန်မာနိုင်ငံရဲ့လက်ရှိစိန်ခေါ်မှုတွေကိုဖြည့်ရှင်းနိုင်ဖို့မြန်မာဦးဆောင်ပြီးမြန်မာကိုယ်ပိုင်ဖြည့်ရှင်းနည်းတစ်ခုဖော်ဆောင်ဖို့ညှိနှိုင်းဆွေးနွေးရမှာအထောက်အကူဖြစ်စေမယ်ဆိုတာနားလည်ထားတယ်လို့သူကဆိုပါတယ်။ဒီလုံယုံဆွေးနွေးပွဲကို ICWA ကျင်းပတဲ့တခြားပွဲတွေနဲ့မတူပဲအများပြည်သူနဲ့သတင်းမီဒီယာတက်ရောက်ခွင့်ပိတ်ထားတယ်လို့ဆိုပါတယ်။အိန္ဒိယနိုင်ငံကိုဖွဲ့စည်းပုံအခြေခံဥပဒေနဲ့ဖက်ဒရယ်စနစ်ဆိုင်ရာလေ့လာရေးခရီးစဉ်မှာပါဝင်တဲ့ပြည်သူ့ပါတီဥက္ကဋ္ဌဦးကိုကိုကြီးကတော့မြမအရေးကိုစည်ရေးနီလန်းနဲ့အပြေရှားလို့မရနိုင်ပဲဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေးဆိုင်ရာဆွေးနွေးမှုတွေကနေလှုံ့ဆော်သွားရမှာဖြစ်တယ်လို့ပြည်တွင်းမီဒီယာတွေကိုဖြေကြားထားပါတယ်လက်တလုံးမှာတော့မြမအရေးနဲ့ပတ်သက်သူတွေပါဝင်တဲ့တွေ့ဆုံဆွေးနွေးပွဲတွေဟာအိန္ဒိယနိုင်ငံတွေဖြစ်တဲ့အိန္ဒိယတရုတ်နဲ့ထိုင်းနိုင်ငံတို့မှာခက်ဆိတ်ဆိတ်ဖြစ်ပေါ်နေပြီးဒါဟာတွေ့ဆုံဆွေးနွေးရေးလမ်းကြောင်းပေါ်ရောက်လာဖို့လမ်းစရှာလှုံ့ဆော်ချက်တွေဖြစ်တယ်လို့နိုင်ငံရေးလေ့လာသုံးသပ်သူတွေကပြောပါတယ်အခုလိုမျိုးအိန္ဒိယက
မြန်မာစစ်ကောင်စီနဲ့ဆက်ဆက်တဲ့အစုအဖွဲ့တွေကိုဖိတ်ကြားတာဟာမြန်မာစစ်ကောင်စီတပ်ကအိန္ဒိယရဲ့ရင်းနှီးမြှုပ်နှံမှုတွေရှိတဲ့ရခိုင်ပြည်နဲ့ချင်းပြည်နယ်ပါအဝင်နိုင်ငံတဝန်းမှာလက်နက်ကင်ဆန့်ကျင်မှုတွေအပြင်းထန်ရင်ဆိုင်နေရခြင်းဖြစ်ပြီးစီးရီးရအဆုံးရှုံးများနေခြင်းလည်းဖြစ်ပါတယ်။အိန္ဒိယနိုင်ငံကမြန်မာနိုင်ငံအနောက်ဘက်ခြမ်းရှိကလဒန်စိတ်ကန်းနဲ့အဝေးပြေးစီမံကိန်းအတွက်အမေရိကန်ဒေါ်လာတန်းလီယာနဲ့ကုန်းနှစ်ပိတ်အရှိမြောက်ပြည်နယ်တွေကိုထိုင်းနိုင်ငံနဲ့ဆက်သွယ်ပေးမယ်အခြားလမ်းစီမံကိန်းအတွက်ဒေါ်လာတန်း250ခန့်ပံ့ပိုးပေးမှာဖြစ်တယ်လို့သိရပါတယ်။အာဆီယံအစည်းအဝေးတွေမှာစစ်ကောင်စီကိုယ်စားလှယ်ကိုဖဲထုတ်ဖို့အရက်ဖတ်အဖွဲ့တွေတောင်းဆိုတဲ့သတင်းကိုလည်းမရွှေကြီးကပဲဆက်လက်တင်ဆက်ပေးသွားမှာပါ။အာဆီယံကာကွယ်ရေးဝင်ကြီးများအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေမှာစစ်ကောင်စီကိုယ်စားလှယ်တွေကိုဖဲထုတ်ဖို့နိုင်ငံပေါင်း18နိုင်ငံကိုအရက်ဖတ်အဖွဲ့80ကစာပေးပို့တောင်းဆိုလိုက်ပါတယ်။ဒီအိတ်ဖွင့်ပေးစာကိုလာအို၊ဩစတြေးလျ၊ဘရူနိုင်၊ကမ်ဘောဒီးယား၊တရုတ်၊အိန္ဒိယ၊ဂျပန်၊လာအို၊မလေးရှား၊နယူးဇီလန်၊ဖိလစ်ပိုင်၊တောင်ကိုရီးယား၊ရုရှား၊စင်ကာပူ၊ထိုင်း၊အမေရိကန်ပြည်ထောင်စုနဲ့ဗီယက်နမ်နိုင်ငံတွေကကာကွယ်ရေးဝင်ကြီးတွေနဲ့အာဆီယံထိပ်တန်းတာဝန်ရှိသူတွေကိုလိမ့်မူပြီးပေးပို့တာပါ။စေအုပ်စုကခံရသူတွေဟာအာဆီယံစည်းဝေးတွေနဲ့လှုပ်ရှားဆောင်ရွက်မှုအားလုံးမှာမြန်မာပြည်သူတွေကိုကိုးစားပြုဖို့တရားဝင်မှုမရှိကြောင်းအရက်ဖတ်ဖွဲ့တွေကဆိုပါတယ်။ဆက်ရှိချိန်မြောက်အာဆီယံကာကွယ်ရေးဝင်ကြီးများအစည်းအဝေး ADMM နဲ့အာဆီယံနဲ့မိတ်ဖက်ရှစ်နိုင်ငံကကာကွယ်ရေးဝင်ကြီးတွေပါဝင်မယ်။73ချိန်မြောက်အကြမ်းဖက်မှုတိုက်ဖျက်ရေးလုပ်ငန်းအစည်းအဝေးADMM Plus ကိုလာအိုနိုင်ငံမှာနိုဝင်ဘာလအတွင်းကျင်းပသွားမှာဖြစ်ပါတယ်။အဲဒီစီဝေးတွေမှာမြန်မာပြည်သူတွေရဲ့ဒီမိုကရေစီနည်းကျကိုစားပြုမှုရဖို့စစ်ကောင်စီကိုယ်စားလှယ်တွေကိုဖယ်ရှားဖို့နဲ့လက်ရှိတရားဝင်ယာတုတွေယူထားတဲ့စစ်ကောင်စီအဖွဲ့ဝင်တွေကိုဖယ်ရှားဖို့စတဲ့အချက်တွေကိုမြန်မာဒီမိုကရေစီအရေးလှုပ်ရှားနေတဲ့ပြည်တွင်းပြည်ပအဖွဲ့တွေကတောင်းဆိုထားတာပါ။အာဆီယံနဲ့ဆက်ဆက်အစည်းအဝေးတွေမှာစစ်ကောင်စီကိုယ်စားလှယ်တွေကိုပါဝင်ခွင့်ပေးတာဟာမာယွန်းနဲ့တရားဝင်မှုပေးရာရောက်ပြီးမြန်မာပြည်သူတွေပေါ်စစ်တပ်ရဲ့အကြမ်းဖက်မှုကိုတိုက်ရိုက်ကူညီရာရောက်မှာဖြစ်ကြောင်းအိတ်ဖွင့်ပေးစာမှာဖော်ပြထားပါတယ်။အာဆီယံဟာထိပ်သီးအစည်းအဝေးနဲ့နိုင်ငံခြားဆက်အစည်းအဝေးတွေမှာမြန်မာနိုင်ငံရဲ့နိုင်ငံရေးအရကိုစားမပြုသူကိုသာကိုယ်စားလှယ်ဖြင့်တက်ရောက်ခွင့်ပေးဖို့2021ခုနှစ်အောက်တိုဘာလကစလို့ဆုံးဖြတ်ချက်ချခဲ့ပေမယ့်အာဏာသိမ်းဆဲအုပ်စုနဲ့သူတို့ရဲ့ခန့်အပ်ခံတွေဟာမြန်မာနိုင်ငံကိုစားပြုအာဆီယံစည်းဝေးပေါင်း900ကျော်ကိုတက်ရောက်ခဲ့ကြတယ်လို့အရက်ဖတ်ဖွဲ့စည်း238ဖွဲ့ကအောက်တိုဘာလ2ရက်ကထုတ်ပြန်ထားပါတယ်။ဒါကြောင့်အာဆီယံမှာမြန်မာနိုင်ငံရဲ့ကိုယ်စားပြုခွင့်ကိုပြန်လည်သုံးသပ်ဖို့အတွက်အရက်ဖတ်ဖွဲ့တွေကတောင်းဆိုထားတာဖြစ်ပါတယ်။ပဲခူးတိုင်းတာယာဝတီအချင်းထောင်ကိုပြောင်းရွှေ့ခံထားရတဲ့နိုင်ငံရေးအချင်းသူအမျိုးသမီး15ဦးဟာနှစ်နှစ်နီးပါးကြာတိုက်ပိတ်ခံနေရဆဲဖြစ်တယ်လို့တာယာဝတီထောင်နဲ့နီးစပ်တဲ့သတင်းမြစ်တွေစီကသိရပါဗျ။တီးကြကြပြောရရင်တိုက်ပိတ်ခံထားရတာဟာတစ်နှစ်နဲ့8လရှိပြီလို့ဆိုပါတယ်။ရန်ကုန်တိုင်းအင်းစိန်ထောင်နဲ့မန္တလေးတိုင်းအိုးဘိုအချင်းထောင်တို့ကနေပဲခူးတိုင်းတာယာဝတီထောင်ကိုပြောင်းရွှေ့ခံထားရတဲ့အဲ့ဒီနိုင်ချင်းအမျိုးသမီးတွေကိုတာယာဝတီထောင်ရဲ့အချင်းထောင်တိုင်ငါးနဲ့တိုက်ရှစ်တို့မှာအကြောင်းပြချက်မရှိနှစ်ရှည်တိုက်ပိတ်ထားတာဖြစ်တယ်လို့သိရပါတယ်။တာယာဝတီအချင်းထောင်ရဲ့အချင်းတိုက်တွေအတွင်းမှာအစိတ်ရှိတဲ့အကောင်တွေဖြစ်တဲ့မွေကင်းချီများကင်းမိကောက်တွေမကြာခဏဝင်ရောက်တက်ရာအဲ့လိုဝင်ရောက်ချိန်မှာနိုင်ချင်းအမျိုးသမီးတွေကထောင်ဝန်ထမ်းတွေကိုအကူအညီတောင်းခံပေမဲ့လည်းထောင်ပိတ်ချိန်မှာစူပူအောင်ပြုလုပ်တယ်လို့ဆိုပြီးချိန်ပေါင်းပြောဆိုတာတွေလည်းရှိတယ်လို့သိရပါဗျ။တာယာဝတီထောင်ရဲ့အမျိုးသားအဆောင်မှာလည်းထောင်ပြောင်းလာတဲ့နိုင်ငံရေးအချင်းသားတွေစီကနေငွေကြေးတောင်းခံမှုတွေရှိနေပြီးမပေးနိုင်ရင်ရိုက်နှက်နှိပ်စက်တာတိုက်ပိတ်တာတွေလှုပ်ဆောင်နေတယ်လို့သိရပါဗျ။တရားရီထောင်ပိုင်းဥယျာဉ်နိုင်ဦးဆောင်ပြီးနိုင်ငံရေးအချင်းသားတွေကိုနှိပ်စက်နေတာဖြစ်တယ်လို့ထောင်နဲ့နီးစပ်တဲ့နောက်ထပ်သတင်းမြစ်တစ်ခုကလည်းပြောပါရယ်အမျိုးသမီးအဆောင်ဘက်မှာနှစ်ရှည်တိုက်ပိတ်ခံထားရတဲ့နိုင်ချင်းအမျိုးသမီးတွေနဲ့ပတ်သက်လို့အချင်းတိုက်တာဝန်ခံဒေါ်ဝင်းဝါချိုကိုမေးမြန်းပေမဲ့တာဝန်ယူဖြည့်ရှင်းပေးတာမရှိကြောင်းတရားရီထောင်ကလွတ်မြောက်လာသူနိုင်ချင်းအမျိုးသမီးကပြောပါရယ်တရားရီအချင်းထောင်တွင်းမှာအချင်းသားတွေကိုထောင်အာဏာပိုင်တွေကနှိပ်စက်တာနိုင်ချင်းအမျိုးသမီးတွေကိုအကြောင်းမဲ့တိုက်ပိတ်ထားတာတွေအပြင်ကျမ်းမာရေးပြဿနာတောက်ရည်နဲ့အစားတောက်ပြဿနာတွေလည်းရင်ဆိုင်နေရတယ်လို့သိရပါဗျ။မြစီမအနေနဲ့တာယာဝတီအချင်းထောင်တာဝန်ရှိသူတွေကိုမေးမြန်းဖို့စူးစမ်းခဲ့ပေမဲ့အဆက်အသွယ်မရရှိသေးပါဘူး။
စကိုင်းတိုင်းကလေးမြို့အချင်းထောင်မှာလဲထောင်ဖောက်ဖို့ကြံစီတယ်ဆိုတဲ့ဆွဆွဲချက်နဲ့နိုင်ငံရေးအကျဉ်းသား28ဦးကိုထောင်ဝနာပိုင်တွေက2022ခုနှစ်မတ်လ15ရက်နေ့ကနေ2024ခုနှစ်ဇန်နဝါရီလ4ရက်နေ့အထိရက်ပေါင်း643ရက်ကြာချေချင်းခတ်ပြီးတိုက်ပိတ်ခဲ့သေးတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကဇန်နဝါရီလ9ရက်နေ့မှာထုတ်ပြန်ထားခဲ့ပါတယ်စစ်တကအာနာသိမ့်ပြီးတဲ့နောက်အာနာသိမ့်ဖြစ်စဉ်နဲ့ဆက်ဆက်လို့ဖမ်းဆီးခံရသူစုစုပေါင်း 28,653 ဦးရှိပြီးအဲ့ဒီအထက်က 21,099 ဦးဟာထိမ့်သိမ်းခံနေရဆဲဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPB ရဲ့နိုဝင်ဘာလ17ရက်နေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။အိန္ဒိယနိုင်ငံမှာအကျဉ်းချနေတဲ့မြန်မာနိုင်ငံသား18ဦးဟာလူရဲစေပြီးဖြစ်ပေမဲ့ဆက်လက်ချုံနောက်ခံထားရတာကြောင့်လွတ်မြောက်ရေးအတွက်အစာငတ်ခံဆန္ဒပြလျက်ရှိအောင်နိုဝင်ဘာလ12ရက်နေ့မှာတော့3ရက်မြောက်ရှိလာပြီဖြစ်ပါတယ်။အိန္ဒိယနိုင်ငံမဏိပူရာပြည်နယ်အင်ဖာမြို့စာကြည့်ဝါထောင်မှာတရားမဝင်နေထိုင်မှုနဲ့အကျဉ်းချနေတဲ့ရွှေပြောင်းလုပ်သားနဲ့စစ်ဘေးရှောင်တွေကအခုလိုဆန္ဒပြနေကြတာဖြစ်ပါတယ်။လွတ်မြောက်ရမယ့်စည်းရုံးမှာပါဝင်သူက25ဦးဖြစ်ပေမဲ့မျက်စိမှကသူတို့တွေကမှ18ဦးဟာအစာငတ်ခံဆန္ဒပြနေတာကိုသာအတည်ပြုနိုင်သေးပြီးကြံသူတွေပါဝင်မှုရှိမရှိကိုတော့အတည်ပြုနေဆဲဖြစ်ပါတယ်။သူတို့ကထောင်ကပေးတဲ့အစားအသောက်တွေကိုမယူတော့ဘူးကြေးကြော်တန်းအဟစ်တာတွေမလုပ်ဘူးအပြင်မထွက်ဘဲနဲ့အိတ်ဆောင်ထဲမှာအစာမစားဘဲဆန္ဒပြနေကြတာလို့အကျဉ်းချနေသူတို့ရဲ့မိသားစုဝင်ကမျက်စိမှကိုပြောပါတယ်။လွန်ခဲ့တဲ့နှစ်လကသူတို့လွတ်မြောက်တော်မှာဖြစ်ကြောင်းအိန္ဒိယနိုင်ငံပြည်ထောင်စုဝန်ကြီးဌာနတာဝန်ရှိသူတွေကပြောကြားခဲ့ပေမဲ့ထူးခြားမှုမရှိတာကြောင့်နိုဝင်ဘာလ10ရက်ကစတင်ပြီးဆန္ဒပြနေကြတာပါအစာငတ်ခံဆန္ဒပြသူတွေထဲမှာရွှေပြောင်းအလုပ်သမား18ဦးပါဝင်ပြီးကြံ9ဦးဟာစစ်ဘေးရှောင်တွေဖြစ်ကြပြီးအကျဉ်းခံတစ်ခုအတွင်းမှာအတူအကျဉ်းချခံထားရတဲ့အဲ့ဒီရွှေပြောင်းလုပ်သားတွေဟာထောင်အာဏာပိုင်တွေနဲ့ညှိနှိုင်းမှုတွေပြုလုပ်ဖို့ရှိတယ်လို့သိရပါတယ်သူတို့တွေကတူဟာအစာအိမ်ယောဂအခန်းရှိပြီးဘိုင်းနာခြင်းဝေဒနာကိုခံစားနေရပြီးအခြားသူတွေကပင်ပန်းနွမ်းနယ်ပင်ပဲရက်အကန့်တမရှိဆန္ဒပြသွားဖို့စီစဉ်ထားကြတယ်လို့အကျဉ်းချခံမိသားစုဝင်စီကသိရပါတယ်။မဏိပူရပြည်နယ်အတွင်းမှာဖမ်းဆီးချုပ်နှောင်ခံထားရသူတွေကမေလနဲ့ဇွန်လတွေထဲမှာအမျိုးသမီးနဲ့ကလေးငယ်တွေအပါအဝင်ရွှေပြောင်းလုပ်သား89ဦးကိုအာဏာပိုင်တွေကမြန်မာနိုင်ငံဘက်ကိုလွှဲပြောင်းပေးခဲ့ပါတယ်။လက်ရှိအင်ဖာမြို့စာကြည့်ဝါအကျဉ်းထောင်တွင်မှတရားမဝင်ဝင်ရောက်နေထိုင်မှုကြောင့်ကလေးနှင့်အမျိုးသမီးတွေအပါအဝင်ရွှေပြောင်းလုပ်သားဦးရေအယောက်50ခန့်အပြင်စစ်ဘေးရှောင်အယောက်100ကျော်ထိန်းသိမ်းခံထားရတယ်လို့သိရပါတယ်။အဲဒီဦးရေစစ်ပြီးဆက်လက်ဖမ်းဆီးထိန်းသိမ်းထားသူတွေကိုအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်ဘက်ကိုလွှဲပြောင်းရယူနိုင်မယ့်နည်းလမ်းတွေကိုရှာဖွေဖို့ပြည်နယ်ပြည်ထောင်ဝန်ကြီးစီကိုမီဇိုလူငယ်အဖွဲ့ကတွားရောက်တောင်းဆိုခဲ့တယ်လို့ဒေသမှာရှိတဲ့အစိုးရရေဒီယိုကနိုဝင်ဘာလ17ရက်နေ့မှာထုတ်လွှင့်ခဲ့တယ်လို့သိရပါတယ်ရှင်။စစ်ကောင်စီဗဟိုဘဏ်ကနိုင်ငံခြားငွေလေးဇက်တိုက်ထုတ်ရောင်းတဲ့တဲ့ရင်ကိုမြစည်းမဝိုင်းတို့သူမတ်ရွှေကြီးကဆက်လက်တင်ဆက်ပေးမှာပါ။နိုင်ငံခြားငွေစည်းထိန်းချုပ်ဖို့ကြိုးစားနေတဲ့စစ်ကောင်စီဗဟိုဘဏ်ဟာ2024ခုနှစ်ဧပြီလကနေအောက်တိုဘာလအထိစုစုပေါင်း9လအတွင်းအမေရိကန်ဒေါ်လာ1ဘီလီယံကျော်ထုတ်ယောင်းထားတယ်လို့သိရပါဗျ2024ဩဂတ်စ်လ1ရက်နေ့ကနေနိုဝင်ဘာလ5ရက်အထိ3လကျော်ကာလအတွင်းဒေါ်လာ256တန်ထိုင်းဘတ်1.35ဘီလီယံနဲ့တရုတ်ယွမ်53တန်ကျော်အထိထုတ်ယောင်းပေးထားပါဗျ2024ခုနှစ်ဇန်နဝါရီလကနေနိုဝင်ဘာလ6ရက်နေ့အထိအမေရိကန်ဒေါ်လာ 1.5 ဘီလီယံတရုတ်ယွမ်156တန်းနဲ့ထိုင်းဘတ် 4.5 ဘီလီယံထုတ်ရောင်းခဲ့တယ်လို့အချက်အလက်တွေအရသိရပါဗျ။စစ်ကောင်စီဗဟိုဘဏ်ကနေနိုင်ငံခြားငွေကြေးအများအပြားထုတ်ရောင်းနေပေမဲ့ဈေးကွက်ကိုတက်ရောက်မှုမရှိကြောင်းစီးပွားရေးလိလာသုံးသပ်သူတွေကပြောပါဗျ။စက်သုံးစီစားသုံးစီလုပ်ငန်းရှင်တွေနဲ့သွင်းကုန်လုပ်ငန်းရှင်တွေအတွက်ဗဟိုဘဏ်ကတည်ထောင်ထားတဲ့အွန်လိုင်းပလက်ဖောင်းကနေတစ်ဆင့်ထုတ်ရောင်းထားတာပါ။အဲ့ဒီရောင်းရငွေတွေဟာသွင်းကုန်လုပ်ငန်းရှင်တွေရဲ့ပို့ကုန်ရငွေကိုမြန်မာကျပ်ငွေနဲ့လဲလှယ်စီရာကနေရရှိထားတဲ့ငွေတွေလည်းဖြစ်ပါတယ်။နိုင်ငံခြားငွေကြေးရှာပါနေတဲ့စစ်ကောင်စီကပို့ကုန်မူဝါဒတွေကိုတင်းကျပ်ထားပြီးပို့ကုန်ရနိုင်ငံခြားငွေ25ရာခိုင်နှုန်းကိုမြန်မာကျပ်ငွေနဲ့လဲလှယ်ဖို့ပြီးခဲ့တဲ့ဩဂတ်လကနောက်ဆုံးထုတ်ပြန်ထားခဲ့တာပါ။အာဏာသိမ်းပြီးနောက်မှာဖြစ်ပေါ်လာတဲ့မှောက်ခိုဈေးကွက်မှာတော့ဒေါ်လာဈေးတွေဟာနှစ်စဉ်တဟုန်ထိုးခုန်တက်ခဲ့ပြီးပြီးခဲ့တဲ့ဩဂတ်လမှာတော့ဒေါ်လာကို 9,000 ကျပ်အထိစံချိန်တင်မြင့်တက်သွားခဲ့ပါတယ်။ဩဂတ်လနောက်ပိုင်းမှာတော့ဗဟိုဘဏ်ရဲ့ဒေါ်လာတန်ပေါင်းများစွာထုတ်ရောင်းခဲ့မှုနဲ့အတူဒေါ်လာဈေးပြန်ချသွားခဲ့ပြီးဒေါ်လာကို4,500ဝန်းကျင်မှာညှိနှိုင်းခဲ့ပါတယ်။နိုင်ငံခြားငွေကြေးဈေးကွက်မှာသွင်းကုန်လုပ်ငန်းရှင်တွေကိုတရုတ်ယွမ်9တန်းနဲ့
ထိုင်းဘက်တန်း20ရောင်းချပေးမယ်လို့စစ်ကောင်စီဗဟိုဘဏ်ကနိုဝင်ဘာလ5ရက်နေ့မှာကြေညာချက်ထုတ်ခဲ့ပါတယ်။ဗဟိုဘဏ်အနေနဲ့နိုဝင်ဘာလ4ရက်နေ့ကလည်းဒေါ်လာ15တန်းယွမ်တန်းခွဲနဲ့ဘတ်တန်း100ကျော်ကိုထုတ်ရောင်းချပေးခဲ့ပါတယ်။အခုဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။အစ္စရေးကလဘနွန်ရွာတရွာကိုမှမသိမ်းပိုက်နိုင်လို့ဟစ်စ်ဘိုလာပြောတဲ့သတင်းကိုကြည်လိုက်ရအောင်ပါ။လွန်ခဲ့တဲ့သတင်း6ဘက်ကနေဆက်ဖြတ်ကျော်မြေပြင်စစ်စင်ရေးတွေစပြီးဆင်နွှဲချိန်ကစလို့အစ္စရေးစစ်တပ်ဟာဘဲလဘနွန်ရွာတရွာကိုမှသိမ်းပိုက်နိုင်စွမ်းမရှိကြောင်းဟစ်စ်ဘိုလာကတင်းလာနေမှာပြောပါတယ်။လဘနွန်တောင်ပိုင်းနေဆက်ဧရိယာကဟစ်စ်ဘိုလာတွေကိုကန့်သက်ပြစ်မှတ်ထားစီးနင်းခြင်းလို့ဆိုရင်အစ္စရေးတပ်ဖွဲ့တွေဟာစက်တင်ဘာလ30ရက်ကစလို့စစ်စင်ရေးတွေစတင်တာဖြစ်ပါတယ်။ဒီမတိုင်ခင်သတင်းတစ်ပတ်မှာလဗနွန်ကဟစ်စ်ဘိုလာပြစ်မှတ်တွေကိုလေကြောင်းတိုက်ခိုက်မှုတွေအရှိန်မြင့်ဆင်နွှဲခဲ့တာလည်းဖြစ်ပါတယ်။အသေးဆုံးများတဲ့တိုက်ခိုက်မှု45ရက်ပြီးတဲ့အချိန်ရန်သူတွေဟာဘဲလဗနွန်ရွာတရွာတလီကိုမှမသိမ်းပိုက်နိုင်သေးဘူးလို့အမာခံမြေဖြစ်ပြီးအစ္စရေးလေကြောင်းစီးနင်းတာတွေအချိန်ချင်းရင်ဆိုင်ရတဲ့တောင်ပိုင်းဘေရုတ်ကသတင်းစာရှင်းလင်းပွဲတရက်မှာဟစ်စ်ဘိုလာပြောခွင့်ရသူမိုဟာမက်အက်ဖစ်ကပြောပါရယ်အီရန်ကလက်နက်နဲ့ငွေကြေးထောက်ပံ့တဲ့ဟစ်စ်ဘိုလာဟာအော်တိုဘာလ23ရက်ကလည်းအလားတူထုတ်ပြန်ချက်မှာအစ္စရေးရဲ့စစ်တပ်ဟာလဗနွန်တောင်ပိုင်းကဘေရွာကိုမှလုံးဝသိမ်းပိုက်တာနဲ့ထိန်းချုပ်နိုင်တာမျိုးမတတ်နိုင်ကြဘူးလို့ဆိုထားခဲ့ပါရယ်အစ္စရေးကတော့ဟစ်စ်ဘိုလာတွေနေဆက်ဖြတ်ကျော်စတင်ပစ်ခတ်ချိန်မှာဘေးလွတ်ရာရွှေ့ပြောင်းကြတဲ့အစ္စရေးပြည်သူထောင်ပေါင်းများစွာမြောက်ပိုင်းနယ်စပ်ကနေဘေးကင်းကင်းနဲ့နေရပ်ပြန်လာနိုင်ဖို့ရည်ရွယ်လှုပ်ဆောင်နေတယ်လို့ပြောပါရယ်။ဒါ့အပြင်ဟစ်စ်ဘိုလာတွေရဲ့နယ်စပ်ဖြတ်ကျော်တိုက်ခိုက်မှုဟာဂါဇာကဟားမတ်စ်ပါလက်စတိုင်းအုပ်စုကိုထောက်ကူပြုပေးတာပဲဖြစ်တယ်လို့လည်းညညွန်ပြောဆိုပါရယ်။အော်တိုဘာလ3ရက်နေ့မှာအစ္စရေးဝန်ကြီးချုပ်ဘင်ဂျမင်နေတန်ယာဟုကလဗနွန်နယ်စပ်ကတပ်ဖွဲ့တွေကိုဟစ်စ်ဘိုလာတွေကိုလီတာနီမြစ်အထိမောင်းထုတ်ဖို့စစ်ဆင်ရေးကိုရည်ရွယ်ထားတယ်လို့ပြောပါရယ်။ဒုတိယရည်မှန်းချက်ကတော့လက်နက်ပြန်ပြီးအားပြည့်တဲ့ဘလို့စ조사မှုမဆိုကိုရက်ပစ်နိုင်ဖို့နဲ့တတိယကတော့မိမိတို့ကိုစန့်ကျင်လာတဲ့ဘလို့လှုပ်ရက်မျိုးမဆိုပြက်ပြက်သားသားတုံ့ပြန်သွားဖို့လို့သူကဆိုကြောင်းသူ့ယုံအားတည်ရပါတယ်။ဟစ်စ်ဘိုလာပြောခွင့်ရသူအက်ဖစ်ကအုပ်စုရဲ့တပ်တွေဟာနေဆက်ကနေ6ကီလိုမီတာခန့်ကခီအမ်းမှာရှိတဲ့အစ္စရေးစစ်သားတွေကိုတွန်းလှန်မောင်းထုတ်ခဲ့တယ်လို့တင်းလာနေကပြောပါတယ်။ဒါ့အပြင်အစ္စရေးဟာခီအန်အနောက်တောင်ပိုင်း18ကီလိုမီတာခန့်ကဗန်ဂျပီရှေတန်းကိုထိုးဖောက်ဝင်ရောက်ဖို့စ조사တာလဲအရေးနိုင်သွားကြောင်းသူကဆိုပါတယ်။ဗန်ဂျပီနဲ့ခီအန်ကြားကမာအစ်အေဂျာဘဲရွာမှာအင်အားပြင်းဖောက်ခွဲရေးပစ္စည်းတွေကိုမြင်တွေ့ရတဲ့ဗီဒီယိုကို AFP ကပြီးခဲ့တဲ့အပတ်မှာအတည်ပြုခဲ့ရပါတယ်။အစ္စရေးကမြေပြင်တပ်ဖွဲ့တွေဆေလွတ်ချိန်ကစလို့နေဆက်ရွာတချို့မှာအလားတူဖောက်ခွဲရေးပစ္စည်းတွေကိုဝေဟင်ဓာတ်ပုံတွေအရလဲမြင်တွေ့ရပါတယ်။အစ္စရေးဟာရှေ့တန်းမျက်နှာစာမှာလူမဲ့မြေဖြစ်အောင်ဖန်တီးဖို့ကြိုးပမ်းနေတယ်လို့ဟစ်စ်ဘိုလာတို့ကဆွဆွဲထားပါတယ်။အစ္စရေးရဲ့လဗနွန်ကိုတိုက်ခိုက်မှုတွေမှာအုပ်စုရဲ့ဒုံးကျည်တော်တော်မှုတွေပျက်စီးတယ်ဆိုတာကိုတော့အက်ဖစ်ကညင်ဆန်ထားပါတယ်။လွန်ခဲ့တဲ့ရက်အနည်းငယ်ကတဲအဗစ်စင်ဂျီဖုံးစီပြစ်မှတ်ထားတိုက်ခိုက်ပြီးဖာတက်ဒုံးကျည်တွေပထမဆုံးအသုံးပြုခဲ့တယ်လို့အက်ဖစ်ကဆိုပါတယ်။ဖာတက်130အီရန်ဖြစ်မြေပြင်ကနေမြေပြင်ပဲ့ထိန်ဒုံးကျည်တွေကိုစတင်သုံးခဲ့ကြောင်းဟစ်စ်ဘိုလာတို့ကနိုမာလာ6ရက်နေ့မှာကြေညာထားတာဖြစ်ပါတယ်။မက်လာအတွင်းကအစိုးရခန်းစာတရက်မှာမဟာဗျူဟာနဲ့နိုင်ငံတကာသုတေသနဌာနကဟစ်စ်ဘိုလာဟာကမ္ဘာမှာအကြီးဆုံးနိုင်ငံမဲ့လက်နက်ကိုင်အုပ်စုဖြစ်နိုင်ကြောင်းဖော်ပြပြီးရော့ကတ်နဲ့ဒုံးကျည်တသိန်း2000ကနေ2000အထိရှိမယ်လို့ခန့်မှန်းထားပါတယ်။ဖိလစ်ပိုင်မှာတလအတွင်းစတုတ်ထမြောက်မုန်တိုင်းတိုက်ခတ်မှုကြောင့်လူထောင်ပေါင်းများစွာနေရာရွှေ့ပြောင်းရတဲ့တဲ့ကိုတင်ဆက်ပေးမှာပါ။ဖိလစ်ပိုင်မှာတလအတွင်းစတုတ်ထမြောက်ဆိုင်ကလုန်းမုန်တိုင်းဝင်ရောက်တိုက်ခတ်မှုကြောင့်လူထောင်ပေါင်းများစွာနေရာရွှေ့ပြောင်းခဲ့ရပြီးနိုဝင်ဘာလ17ရက်နေ့မှာမြေပြိုကျမှုတွေကြောင့်တောင်တက်လမ်းတွေပိတ်သွားပြီးစိတ်ကန်းတွေလည်းလုပ်ငန်းလေပတ်မှုရပ်ဆိုင်လိုက်ရပါတယ်။တိုင်ဖုန်းမုန်တိုင်းတူရာကြီးကမြို့တော်ရဲ့အရှေ့မြောက်ဘက်ကီလိုမီတာ220မိုင်140အကွာဒိုင်လာဆက်မြို့အနီးကိုနိုဝင်ဘာလ17ရက်နေ့မနက်ပိုင်းမှာဝင်ရောက်တိုက်ခိုက်ခဲ့တယ်လို့အမျိုးသားမိုးလီဝတ်တာအင်ဂျင်စီကထုတ်ပြန်ထားပါတယ်။ကျွန်တော်တို့စီမံလေပြင်းတိုက်ပြီးမိုးသည်ထန်စွာရွာတဲ့တစ်ပင်တချို့ပြိုကျပြီးမနေ့ကလေးကလျှက်စစ်မီပြတ်တောက်နေတယ်လို့ဒိုင်လာဆက်မြို့အနီးမှာရှိတဲ့ဒိုင်နာလွန်ကန်မြို့ကအရက်ဖတ်ကောက်ွယ်ဦးစီးချုပ်မာဝီနာပပ်ဘလူက AFP သတင်းဌာနကိုပြောပါတယ်။
ไต้ฝุ่นหมู่นายก็อดีตลูซงจงเย่ตองทูแท้ๆอตวยมายโกဝင်ရောက်တိုက်ခိုက်ခဲ့ပြီးထိခိုက်သေးဆုံးမှုရှိကြောင်းမုံနိုင်ပြည်တဲ့နောက်၁၇ရက်အကြာဒီနေ့ကယ်ဆယ်ရေးသမားတွေက AFP ကိုပြောပါရယ်ရေလွှမ်းမှုမှုအပြင်တောင်ပြိုမှုတွေကြောင့်ကန်ယူရန်ဒေတာတွေအပါအဝင်အော်ရိုရာအစ်ပလာအီဖူကာဝနဲ့တောင်တန်းပြည်နယ်ဒေတာတွေမှာနေထိုင်ကြတဲ့လူပေါင်း 8,000 ခန့်ကိုနေရာရွှေ့ပြောင်းထားတယ်လို့သူတို့ကပြောပါရယ်အစိုးရကရွာပေါင်း 2,000 ကိုနိုဝင်ဘာလ10ရက်နေ့မှာဘေးလွရာကိုရွှေ့ပြောင်းဖို့အမိတ်ပေးခဲ့ပေမဲ့ရွှေ့ပြောင်းသူဦးရေစုစုပေါင်းကိုနိုဝင်ဘာလ11ရက်နေ့ထိအမျိုးသားသဘာဝဘေးအန္တရာယ်ရုံးကမထုတ်ပြန်ထားပါဘူး။တိုင်ဖုန်မုန်တိုင်းဟာလူဆုံးကျွမ်းမှရှိတဲ့တောင်တန်းတွေကိုဝင်ရောက်တိုက်ခိုက်ခဲ့စဉ်အနည်းငယ်အပြော့သွားတာကြောင့်တောင်တရုတ်ပင်လယ်အတွင်းကနိုဝင်ဘာလ11ရက်နေ့မှာညာတွင်ကျင်းထွက်ခွ
ပါတယ်။မိုတီထန်စွာရသွုံးမှုကြောင့်မြေပြိုမှုတွေဖြစ်ပြီးကော်တီလာရာတောင်တန်းမှာရှိတဲ့အထက်ကလမ်းသုံးလမ်းပြက်စီနစ်မြုပ်ခဲ့တယ်လို့အရက်ဖတ်ကောက်ကွေးအရာရှိတဦးက AFP ကိုပြောပါတယ်။ခီးတဲ့တင်ဂရုတင်မော်ဒစီကအလဲပိုင်းရွမ်ပွန်းကျိုအနီးပင်လယ်ပြင်မှာတောင်တင်သွားခဲ့ပြီးခီးတဲ့156ဦးနဲ့အမှုတန်း38ဦးကိုအနီးရကင်းစွာကဲဆယ်နိုင်ခဲ့တယ်လို့ကမ်းခြေဆောင်တပ်ဖွဲ့ကပြောပါတယ်။နိုင်ငံမြောက်ဖက်တဝမ်းမှာ24နိုင်ကြာလေပြင်းတွေတိုက်ခတ်ပြီးမိုးတိုက်ထန်စွာရွာသွန်းတာကြောင့်မိုးရေကြိမ်200မီလီမီတာရှစ်လက်မထက်ကျော်လွန်နိုင်တယ်လို့အမျိုးသားမိုးလေဝသအေဂျင်စီကသတိပေးခဲ့ပါတယ်။ဒိုင်လာဆက်မှာတနအီကို130ကီလိုမီတာမိုင်80နှုန်းနဲ့လေပြင်းတိုက်ခိုက်မှုကြောင့်ကျေးလက်နေအိမ်ရဲ့အုံးပင်တွေပြင်းထန်စွာလှုပ်ရမ်းသွားပုံကိုအသက်32နှစ်အရွယ်ရှိတဲ့ကျောင်းဆရာဂလန်ဘလန်ကအမှတ်တမ်းတင်ရိုက်ကူးခဲ့ပါတယ်။သစ်ပင်ကြီးတွေပြိုကျလို့အိမ်တချို့ခေါင်းမိုးတွေပျက်စီးသွားတယ်လို့ကြားတဲ့မိုးဆက်ရိုက်ရွာနေပြီးအနီးနားကမြစ်တွေမှာမြစ်ရည်တွေတက်လာနေတယ်လို့သူက AFP ကိုပြောပါရယ်။မြောက်ဖက်ကန်ယူရဲမှာနိုဝင်ဘာလ12ရက်နေ့ထိ3မီတာဆယ်ပေခန့်အမြင့်ရှိတဲ့လှိုင်းလုံးကြီးတွေဖြစ်ပေါ်နေပြီးလှိုင်းအသင်းတင်းကနေပြင်းထန်တဲ့အခြေအနေရှိလာနိုင်ပြီးအနည်းရရှိကြောင်းသူကထပ်လောင်းပြောကြားပါရယ်။တိုင်ဖုန်းမုန်တိုင်းထံအပြင်းထန်ဆုံးခံရမယ့်ဒေသတွေမှာရှိတဲ့စာတင်ကျောင်းတွေနဲ့အစိုးရရုံးတွေကိုပိတ်ထားခဲ့ရပါရယ်။ခီးတဲ့ခုနရနေပါကတိုင်ဖုန်းမုန်တိုင်းလမ်းကြောင်းအနီးမှာရှိတဲ့စိတ်ကန်းတွေမှာဝင်ခိုနေခဲ့ရတယ်လို့ကမ်းခြေဆောင်တက်ရဲ့နိုဝင်ဘာလ17ရက်နေ့မှတ်တမ်းအရာသိရပါတယ်။ရေမျိုးစားတန်ချိန်အလုံးအတွက်ပင်လယ်ရေကြောင်းခီးသွားလာမှုအနေရရှိတယ်လို့မိုးလေဝသဌာနကတတိပေးထားပါတယ်။တူရာချီမုန်တိုင်းပြည်နယ်ကနေထွက်ခွာသွားခဲ့တဲ့မွန်လွဲပိုင်းအစောကတည်းကလမ်းတွေရှင်းလင်းဖို့ဝန်ထမ်းတွေကိုတွန်းအားပေးခဲ့ကြောင်းအော်ရိုရာပြည်နယ်သဘာဝဘေးအန္တရာယ်တုံ့ပြန်အကြေအဲအဆွန်ဤကဂူက AFP ကိုပြောပါတယ်။တိုင်ဖုန်းမုန်တိုင်းတူရာချီဝင်ရောက်ပြီးတဲ့နောက်နိုဝင်ဘာလ14ရက်နေ့ညအစောပိုင်းမှာအပူပိုင်းမုန်တိုင်းငယ်ကအဲ့ဒီဒေသကိုဝင်ရောက်လာနိုင်တယ်လို့မိုးလေဝသခန့်မှန်းသူဗရိုနီကာတိုရစ်က AFP ကိုပြောပါရယ်လက်ရှိမှာဂူအန်ကျုံအရှိဘက်ကိုဝင်ရောက်နေတဲ့အပူပိုင်းမုန်တိုင်းမန်ရီကလာမယ့်သတင်းပတ်မှာဖိလစ်ပိုင်ကိုချင်းချောက်လာနိုင်တယ်လို့သူမကထပ်လောင်းပြောကြပါရယ်လူပေါင်း159အသက်ဆုံးရှုံးခဲ့တဲ့ဆိုင်ကလုန်းမုန်တိုင်း3ချိန်တိုက်ခိုက်ပြီးတဲ့နောက်တလားမပြည့်မီမှာတူရာချီမုန်တိုင်းကဝင်ရောက်ခဲ့တာပါတိုင်ဖွန်းရင်းစင်းကနိုဝင်ဘာလ9ရက်မှာနိုင်ငံရဲ့မြောက်ဖက်ကမ်းရိုးတန်းကိုဝင်ရောက်ခဲ့ပြီးအိမ်တွေနဲ့အဆောက်အုံတွေပျက်စီးခဲ့ပါရယ်မုန်တိုင်းကြောင့်ဆယ်နှစ်နှစ်အရွယ်မိန်းကလေးငယ်တဦးထိခိုက်သေဆုံးခဲ့ပါတယ်။အဲဒီမုန်တိုင်းမတိုင်ခင်ကပြင်းထန်တဲ့အပူပိုင်းမုန်တိုင်းထရာမီနဲ့စူပါတိုင်ဖုန်းကောင်းရီတို့ဝင်ရောက်တိုက်ခိုက်မှုကြောင့်လူပေါင်း158ဦးသေဆုံးခဲ့တယ်လို့အမျိုးသားသဘာဝဘေးအန္တရာယ်အေဂျင်စီကပြောပါရယ်။မုန်တိုင်းကြီးတွေနဲ့တိုင်ဖုန်းမုန်တိုင်းကြီး20ခန့်ကကျွန်းစုနိုင်ငံတွေနဲ့ပင်လယ်ပြင်ဝန်းကျင်မှာနှစ်စဉ်တိုက်ခိုက်လျက်ရှိပါတယ်။အာရှပစိဖိတ်ဒေသမှာရှိတဲ့မုန်တိုင်းတွေကကန်ယူရန်နဲ့ပုံပုံနီးကပ်စွာဖြစ်ပေါ်နေပြီးရာသီဥတုဖောက်ပြန်မှုကြောင့်ကုန်းပြည်ပေါ်ရောက်တဲ့အချိန်မှာပုံမိုလှည့်မြန်စွာအကောင်းလာပြီးတိုက်ခိုက်ချိန်ပုံမိုကြရှိလာတယ်လို့မကြသေးမီကလိလမှုတစ်ခုအရသိရပါတယ်အခုနောက်ဆုံးအနေနဲ့ဒီကနေ့ညနေ 9:00 အထိရရှိထားတဲ့ငွေလဲနှုန်းရွှေဈေး73စီဈေးနဲ့စောင်းစီဈေးတွေကိုတင်ပြပေးပါမယ်ဒါတွေကိုတော့မြစည်းမဝိုင်းတော်သားကိုမြတ်သူရကစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စဉ် 2100 ကျပ်ပြင်ပပေါက်စီ4500ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စဉ် 1598.8 ကျပ်ပြင်ပပေါက်စဉ် 3385 ကျပ်ယူရိုပါတယူရိုကိုစစ်ကောင်စီသတ်မှတ်စဉ် 1244 ကျပ်ပြင်ပပေါက်စဉ် 4811 ကျပ်ထိုင်းဘတ်တစ်ပတ်ကိုစစ်ကောင်စီသတ်မှတ်စဉ် 61.309 ကျပ်ပြင်ပပေါက်စဉ် 129.81 ကျပ်မလေးရှားတရင်ကိုစစ်ကောင်စီတတ်မှတ်စဉ်486.14ကျပ်ပြင်ပပေါက်စဉ်1019ကျပ်ပေါက်စဉ်ရှိပါတယ်။ဟောပြပါငွေလဲလဲနှုန်းတွေဟာ
အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေစင်းတို့တွေကတော့အခောက်ရွှေတစ်ချပ်သားကိုရွှေကုန်တဲ့အသင်းသတ်မှတ်စေ54,698ကျပ်ပြင်ပပေါင်စေ60,500ကျပ်15ဘဲတစ်ချပ်သားကိုရွှေကုန်တဲ့အသင်းသတ်မှတ်စေ53,218ကျပ်ပြင်ပပေါင်စေ58,900ကျပ်ပေါင်စေရှိပါတယ်ပေါ်ပြပါရွှေစင်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီစင်းတွေကတော့ဒီဇယ်1လီတာကို2,690ကျပ်ပရီမီယံဒီဇယ်1လီတာကို3,345ကျပ်အော်ဒိတ်92လီတာကို3,030ကျပ်အော်ဒိတ်95လီတာကို3,210ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါ73စီစင်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအောင်စီစင်းတွေကတော့စားအောင်စီတပိတ်တာကိုစစ်ကောင်စီတတ်မှတ်စေ6,635ကျပ်ပြင်ပပေါက်ဈေး1,500ကျပ်ပေါက်ဈေးရှိပါတယ်။ပေါ်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။တမျက်စိမဘရိုင်းတိုင်းမျက်စိမပင်မသတင်းအစီအစဉ်ကိုတင်ဆက်ပေးသွားခဲ့တာပါ။ကြည့်ရှုအားပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးတူပဲတင်ရှိပါရရှင်။မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေခင်ဗျာ။